မင်းတော့အဲ့လို program nature တွေသွားရတဲ့ဒီ video မှာရောအရင်က video မှာကျွန်တော်ပြောခဲ့သလိုပဲ local storage ကိုလက်တွေ့စကြအသုံးပြုကြည့်သွားရအောင်ပါအခုဒီ website ကြီးလက်မဲ့ဆလို့ရှိရင်ဒီအောက်နာလေးမှာဒီ bar လေးပေါ်နေတယ်ပေါ့နော်ဒီ website မှာ cookie ကိုအသုံးပြုတဲ့အကြောင်းဒီနေရာမှာကျွန်တော်ဒီ i understand ဆိုတဲ့ click ကို menate ချင်းကျွန်တော်နောက်တစ်ခါဒီ page ကိုဖိလိုက်တယ် reload လုပ်လိုက်တယ်ဆိုလို့ရှိရင်သူကပြန်ပေါ်လာတော့တွေ့ရမှာဖြစ်ပါတယ် to go ကျွန်တော်နေလိုက်တယ်ဆိုလို့ချင်းကြီးပါသူပျောက်သွားပါတယ်ဒါလို့ရှိရင်ကျွန်တော်ဒီ site ကိုနောက်တစ်ခါလာလည်လို့ရှိရင်သူကထပ်ပြီးတော့ပေါ်မလာတော့ပါဘူးအဲ့ဒါကိုကျွန်တော်တို့ local storage ကိုသုံးပြီးတော့မှလုတ်သွားလို့ရပါတယ်ဒီ video မှာလုတ်သွားမဲ့ဟာတွေက episode 87နဲ့82မှာတင်ပြီးသားဗဟုသုတတွေကိုလွယ်တွယ်ချေချာအသုံးပြုတော်တာဖြစ်ပါတယ်အားကျွန်မလို့ episode 87နဲ့82ကိုအရင်ကြည့်စင်ပါတယ်ဒါမှမဟုတ်လို့ရှိရင်ဒီ video မှာပြောရတဲ့ဟာတွေပေါ်နားလည်းခြင်းမှာနားလည်းပါလိမ့်မယ်ဒီ episode 87မှာတင်ခဲ့တဲ့ဒီ toast อัลเล่เลโก้บ่เนาะเจ้าเนาะตําเปลี่ยนไปတော့แน่ๆเลยเปลี่ยนทาบาระเปลี่ยนละสิง80มาจ้ะเราที่อเลมาคลอคตะคุทาทาบาระตัวเน่ไลมาตัวก็ปอละบ่เนาะอะกุดีอ่ะจ้ะเรา ကျွန်တော်တို့ရဲ့ဒီ site ကိုဝင်လာတာနဲ့အောက်ကနေ tool နဲ့ tool automatic ပေါ်လာတာကိုတွေ့ရမှာဖြစ်ပါတယ်။အဲ့ဒါကိုကျွန်တော်နည်းနည်းလေးရှင်းပြကြပါမယ်။ကျွန်တော်တို့ event တွေနဲ့ပတ်သက်လာလို့ရှိရင်ဥပမာဒီ clock ကိုပဲအချိန်မှနှိပ်လိုက်လဲဆိုရအောင်နောက်ထောင်နေလို့ရပါတယ်။အဲ့လိုမျိုးပဲ browser တွေကနေကျွန်တော်တို့ HTML တို့ CSS တို့ကိုဖတ် ပေးတဲ့အချိန်ကြာလို့ရှိရင်တို့ fire လုပ်ပေးတဲ့ event မျိုးရှိပါတယ်။အဲ့ဒါတွေကိုကျွန်တော်တို့နားထောင်နေလို့ရပါတယ်။အခုဒီနေရာမှာကျွန်တော်လုပ်ထားတာကဒီမှာကြည့်လိုက်ပါ။ကျွန်တော်တို့ site ကိုသူက browser ကဖတ်ပြီးပြဆိုလို့ရှိရင်ကျွန်တော်က event တခုကိုနားထောင်နေလိုက်ပါတယ်။သူကဖတ်ပြီးပြဆိုတော့အဲ့ event ကို fire လုပ်တဲ့အချိန်ကြာလို့ရှိရင်ကျွန်တော်ကဒီ code ကို run တယ်ဗောနော်။ဒီအောက်ကနေပေါ်လာတဲ့ဒီ toast alert လေးကိုပြပေးတဲ့ code ကို run တယ်ဗောနော်။အဲ့ဒီ event ကပေးရဖြစ်တယ်လဲဆိုလို့ရှိရင် ဒီလုံးဆိုတော့ event ဖြစ်ပါတယ်သူကိုဘယ်မှာຫນ້າထောင်ရရတယ်ဆိုလို့ချင်း window global object မှာຫນ້າထောင်ရပါတယ်သူကသူကို fire လုပ်လိုက်တဲ့အချိန်ခြားလို့ချင်းကျွန်တော် function ကို run ပြန်มาဖြစ်ပါတယ်အဲကြောင့်မလို့ ဒီဟာဖိုင်ရလောက်တဲ့အချိန်ကြောင့်လို့ရှိရင်ကျွန်တော်တို့က toast alert ကို open လုပ်လိုက်ပါတယ်ဒီ function ကြီးကို run တယ်ပေါ့နော်ဒီညမှာကျွန်တော် episode 67နည်းနည်းကြွားဝါတာကဒီ cloud လေးထထထားပါတယ်ပြီးလို့ရှိရင် CSS style လေးနည်းနည်းလေးချိန်သားပါတယ်ကျွန်တော်ဒီ HTML CSS နဲ့ JavaScript file ကိုဒီ video ရဲ့ description အောက်မှာ download link ပေးထားပါမယ်တကယ်လို့ကိုကွန်ရေးချင်ဘူးဆိုလို့ရှိရင်အဲ့မှာ download link ယူပြီးတော့ဆန်းကြည့်လို့ရပါတယ်ဒါပေမဲ့ကျွန်တော်တိုက်တွန်းချင်တာကကိုယ့်ကိုယ်ကိုရေးကြည့်ပါဒါတွေကကျွန်တော်တို့အကုန်လုံးသင်ပေးသား hari ပဲဖြစ်ပါတယ်နားမလဲစရာတခုမှမရှိပါဘူးဒါလေးကိုအချင်းချင်းလေးရှင်းပြရအောင်ဆိုလို့ရှင်ပထမအောင်ဆုံးဒီ event ကို fire လုပ်တာနဲ့ဒီ function ကို run ပါတယ်ဒီ function ထဲမှာကျွန်တော် dip at the load တယ် class တွေထည့်တယ်ပေါ့နော် ပြီးလို့ရှိရင်အဲ့ဒီခုနကတော့ဒီ close button လေး load တယ်ပြီးလို့ရှိရင် class တွေထည့်တယ်ဒီ btn light do baro ဆိုတာကဒီ bootstrap ကနေလာတဲ့ class တွေဖြစ်ပါတယ် bootstrap က design နေပါတော့ပြီးလို့ရှိရင်ကျွန်တော် append ပြန် load တယ်ပြီးလို့ရှိရင် set timeout ကိုတုံးပြီးတော့မှဒီအောက်နားလေးကနေပေါ်လာအောင် load တယ်ပေါ့နော်ပြီးလို့ရှိရင် css မှာလည်း transition တွေတုံးထားတယ် child class a dite ကိုကျွန်တော်ထည့်ထားပါတယ်။ဒါတွေကိုကျွန်တော် api social state မှာအသေးစိတ်စိစစ်ထားပါတယ်။ဒီညားမှာတစ်ခုရှိတာကဒီ api social state မှာမလုတ်ခဲ့တဲ့ပေါ့နော်။ဒီ close button tag မှာကျွန်တော် event listener ထည့်ထားပါတယ်။ဒီ click ပေါ့နော်။သူကို click နှိပ်လိုက်လို့ရှိရင်သူကအခုအောက်ကိုတော့ပြန်တော့ကြာသွားပါတယ်။ ဒါပေမဲ့ဒီဗီဒီယိုမှာကြာတော့ကျွန်တော်အနေနဲ့ local storage မှာသူ့ကိုနှိပ်လိုက်လို့ရှိရင်ဒီ application ကိုနောက်တစ်ခါ reload လုပ်လို့ရှိရင်သူ့ကိုပြန်မပေါ်စေချင်ပါဘူး။အခုသူကပြန်ပေါ်လာတယ်ပေါ့နော်။ close လုပ်လိုက်ရင်လည်းသူကပြန်ပြီးပေါ်လာပါပဲ။အဲ့ဒီ information ကိုဒီ local storage မှာသိမ်းထားချင်ပါတယ်။အခုလုံးဝစီတော့ဘာမှမသိမ်းထားရသေးပါဘူး။ကြည့်ဒါဆိုလို့ရှိရင်သူ့ကိုနှိပ်လိုက်တဲ့အချိန်ကျလို့ရှိရင် local storage မှာတခုခုသိမ်းထားရအောင်ပါ။ ဒါဆိုရင်ဘယ်နေရာဖြစ်မလဲဆိုလို့ရှိရင်ဒီနေရာလေးဖြစ်ပါမယ် close button type ကို click နှိပ်လိုက်တဲ့အချိန်ကြာမှာပေါ့နော်သူက data put like ပေးတဲ့ code ဖြစ်ပါတယ်ဒီနေရာမှာကျွန်တော်အနေနဲ့ local storage မှာ set item ကိုသုံးပြီးတော့မှ key ကို asset တဲ့လို့ကျွန်တော်ပေးပြီးတော့မှသူ့ရဲ့ value ကိုကြတော့ကျွန်တော် tip ပေးလိုက်ပါမယ်ဒါကိုတင်ထားခြင်းပါတယ်အခုပြန်သွင်းကြည့်ရအောင်ပါဒါကို save လိုက်ပါမယ်ပြန်ပြီးတော့မှကျွန်တော်ဒီဟာကို reload လုပ်လိုက်မယ် close ကို nail လိုက်မှာဆိုလို့ရှိရင်အခုဒီနားလေးမှာပါပေါ်လာမှာလဲဆိုကြည့်ရအောင်ဗျာအဲတွေ့တဲ့အတိုင်းပဲ accepted ဆိုတဲ့ key နဲ့သူ့ရဲ့ tempo ကတစ်ပေါ်လာတာကိုတွေ့ရမှာဖြစ်ပါတယ်ဒါဆုလို့ရှိရင်အခုကျွန်တော်ဘာလောက်လို့ရပြီလဲပေါ့เนาะ ဒီနေရာမှာ Windows ကနေဒီ event ကို fire လုပ်လိုက်တယ်ဆိုတာနေပေါ့เนาะကျွန်တော်တို့ကအခုအလောတော်ဆယ်တစ်ခါတည်းနဲ့ဒီယာကို open လုပ်ပါတယ်အခုကျွန်တော်က open မလုပ်ခင်မှာကျွန်တော် check ချင်တာတစ်ခုရှိပါတယ်ဘာ check ချင်တလဲဆိုလို့ရှိရင် i n တစ်ခေါက်ကပေါ့เนาะဒီ close button ကိုနှိပ်ပြီးတော့ mass local storage မှာဒီ key နဲ့ဒီတန်ဖိုးရှိပါသလားဆိုတာကို check ခြင်းပါတယ် တကယ်လို့ she can ဒါဆုလို့ရှင်တော့သူက close ကိုနေပြီးလို့ဗောနော်နေပြီးလို့ရှိနေတာ she can ဒါဆုလို့ရှင်တော့ close ကိုတစ်ခါနေသွားတဲ့အတွကြောင့်မလို့ကျွန်တော်တို့ကตาကိုပြန်ပြီးတော့မပြတော့ပါဘူးပထမဦးဆုံးသူကဘာမှ close ကိုမနေရသေးတဲ့အချိန်မှပဲကျွန်တော်တို့ကပြပါမယ်ဒီ information မရှိတဲ့အချိန်မှပဲဗောနော်အဲကြောင့်မလို့အခုဒီညညမှာကျွန်တော်လှုပ်နေတာက variable တစ်ခုလောက်လောက်ပါမှာ accepted ဆိုရဲ variable တစ်ခုလောက်လောက်ပါမှာ a c c e p t e d ပေါ့เนาะပြီးလို့ရှင် local storage ကနေင고ရီပါလာတဲ့ get item ကိုတုံးပြီးတော့မှာကျွန်တော် key ကိုလမ်းယူခြင်းလဲအပေါ်မှာကျွန်တော်တို့တုံးထားတဲ့ accepted ဆိုရဲ key ကိုလမ်းယူခြင်းပါတယ်ဒါဆုလို့ရှင်အခုသူကဘာကို return လုပ်ပါမလဲသူ return လုပ်မှာက the string တဖြစ်ပါတယ်သူရဲ့တန်ဖိုးပေါ့เนาะကျွန်တော်ဒီမှာတိန်းတာသူရဲ့တန်ဖိုးကို return လုပ်มาဖြစ်ပါတယ်ဒါဆိုတော့အခုဒီအောက်မှာကျွန်တော်ဘာ check လုပ်ရပြီလဲ if ပေါ့เนาะတကယ်လို့များ accepted ကဘာနဲ့မတူခဲ့ရင်လဲ string တเนี่ยမတူခဲ့မှာပဲကျွန်တော်က toast ကို open လုပ်ခြင်းပါတယ် ပြန်စကြည့်ကြအောင်ပါလား။နည်းနည်းတော့ကောင်းဆုံးသွားမှာဖြစ်မှာပါတဲ့။ဒါဆိုရင်ကျွန်တော်ရဲ့ application ကိုအစအအနေပြန်စကြည့်ကြအောင်ပေါ့နော်။ဒီဟာလေးကိုခဏလေး clear ပြန်လုပ်လိုက်ပါမယ်။အခု accepted တစ်ဆိုတာမရှိတော့ပါဘူး။ပြန် reload လိုက်မှဆိုလို့သူကပြန်ပေါ်လာတော့ပေါ့နော်။ဟုတ်ပြီဒါအစစစချင်းပေါ့နော်။စစချင်းမှာဘာဖြစ်တယ်လဲဆိုလို့ရှိရင်ဒီအထဲဝင်လာမယ်။ဒီအထဲဝင်လာတော့စစချင်းမှာဒီ account က string တစ်ဖြစ်မှာမဟုတ်ဘူးလေ။ဟုတ်တယ်ဟုတ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်တို့ကဒီဟာကိုမှမနှိမ့်ရသေးတာ။ ဒီကလောက်ကို name မပဲကျွန်တော်တို့က local storage မှာ accepted ဆိုတဲ့ key နဲ့ string dit ကိုတွားပြီးတော့မှ save လုပ်ထားတယ်ပေါ့နော်အခုလောလောဆယ်ဒီအ태ဝင်လာတဲ့သူကဒီအ태လေဝင်လာမှာပဲလေဟုတ်တယ်ဟုတ် accepted က dit နဲ့မတူမှာမတူတာတကယ်လို့ဆိုလို့ရှိရင် accepted ဆိုတော့ရှိမှာမရှိသေးတာကျွန်တော်တို့ဒီလိုမျိုးလမ်းယူတဲ့အချိန်ကြလို့ရှိရင်ဒီ key က local storage မှာမရှိဘူးဆိုလို့ရှိရင် to return လုပ်ပေးတဲ့တန်ဖိုးက none ဆိုတဲ့တန်ဖိုးဖြစ်ပါတယ် ဒီ الناઉસ ล่ะဒီ جاوا اسکرپت โอ้အရင်ကပြည့်တူတခုမှလည်းကျွန်တော်သင်ခဲ့ပြပွားပြီဒီနေရာမှာမှတ်သားမှာက local storage က get items ဆိုတဲ့ function ကဒီ key ကို local storage မှာတွားရှာတဲ့အချိန်ကြာလို့ရှိရင်ဒီ key ကဒီအထဲမှာမရှိဘူးဆိုလို့ရှိရင် तू က now ဆိုတဲ့တန်ဖိုးကိုထုတ်ပြမှာဖြစ်ပါတယ်ဆိုတဲ့အခါကျတော့ဘလို့ဖြစ်သွားမလဲအခု accepted ကပထမဆုံးအချိန် तू က now ဆိုတာဖြစ်သွားမှာဟောဒါဆိုလို့ရှိရင် now soda เนี Finally, ่ย string ติดกะไม่ถูกบู๋ဆိုတာมันတယ်လေဟုတ်တယ်ဟုတ်။ဒါ manned အချိန်ချက်လို့ရှင်ဒီအထဲဝင်လာမယ်။ဒီဟာကို run ပြမယ်။အဲအကြောင်းမို့လို့သူကဒီ function ကို run လိုက်တော့ဒီအောက်က to slice ရပေါ်လာမှာဖြစ်ပါတယ်။အခုကြီးကြီးလေးဒီမှာကျွန်တော်ပြန်ပြီးတော့มาဒီလိုမျိုးလုပ်လိုက်ပါမယ်။ asset ကติดเนี่ยไม่ถูกခဲ့บู๋ဆိုတာ ကျွန်တော်တို့ဒီ close button ကို meneyar တယ်လို့တကယ်လို့အဲ့ဒါကိုနေထားတယ်ဆိုလို့ရှင်တော့ကျွန်တော် local storage မှာ asset သို့ရဲ့ key ရှိနေမှာဟုတ် asset သို့ရဲ့ key ရှိနေလို့ရှင်ဒီကောင်ကကျတော့သူက string tit ကို return လုပ်ပြီမှာခုလိုလို0 dual now ကို return လုပ်มาဖြစ်တဲ့တဲ့ကြောင့်လို့ဒီကောင်က manned သွားမယ်လေ now နဲ့ tit နဲ့တူမှာမတူတာဆိုရှင်ဒီအ태ဝင်လာမဲ့ data ကို open လုပ်မယ်ပေါ့နော်အဲ့ဒီအခြေအနေရောက်နေပါတယ်အခုလိုလိုစစ်ကြည့်ပါသူကပြန်ပေါ်လာတယ်ဘာမှမရှိတော့သူပြန်ပေါ်လာတယ် ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ကအခု close button tag မှာဘာနှုံထုံထားတယ်လေဆိုလို့ရှိရင်ပေါ့နော်သူ့ကိုနေလိုက်လို့ရှိရင် local storage မှာ accepted ဆိုတဲ့ key နဲ့ tit ဆိုတဲ့ value ကိုတွဲပြီးတော့မှ save ထားမယ်ပြီးလို့ရှိရင်ပြန်ဖွင့်လိုက်မယ်ပေါ့နော်အခုကြည့်ကြည့်ပါကျွန်တော်သူ့ကိုနေလိုက်ပါမယ်နေလိုက်လို့ရှိရင်ဒီမှာ accepted နဲ့ tit ဆိုတဲ့တန်ဘောပေါ်လာပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်နောက်တစ်ခါကျွန်တော် reload လုပ်လိုက်လို့ရှိရင်ပဲအဲထက်ပြန်ဝင်လာမလား ဒီဝန်တော့ကဒါကို fire ပြန်ထုတ်မဲ့ဒီအထက်ဝင်လာမယ်ဒီအထက်ဝင်လာတော့အခုကျွန်တော်ရဲ့ local storage မှာ asset ဆွဲ key ရရှိနေပြီလေဟုတ်တယ်ဟုတ်သူရဲ့တန်ဖိုးကတစ်ဖြစ်ပြီလေအခုသူကဘာကို return လုပ်ပေးမလဲဆိုလို့ရှိရင် string dit go return လုပ်ပေးမှာဖြစ်ပါတယ်ဆက်ကကြတော့ string dit accept ပါဖြစ်သွားမယ်ဒီ accept ဆိုးတဲ့ variable က string dit ဖြစ်သွားမယ်ဆက်ကကြတော့ string dit net string dit မတူဘူးဆိုရာက မမှန်ဘူးလေမမှားပါလေဒါမမှားတဲ့အခါကျတော့ဒီအသက်မူဝင်တော့ဦးသူပြန်မရမ်းတော့ဘူးပေါ့နော်အဲကြောင့်မလို့ကျွန်တော်တို့ကသို့ကိုပြန်တွေ့ရမှာမဟုတ်ပါဘူးဒီညမှာလေဒါဝနာမလှဘူးဆိုတော့ရှင်ဖြစ်ဖြစ်လေးတွေ့ကြည့်ပါတနာပဲကြံကြွားပါစေနနာပဲကြံကြွားပါစေစစချင်းဒီ if check data ဟာဗောနော်အထူးဖြစ်တဲ့မျိုး function နေလား your web solution now တို့ဖြစ်သွားပြီဆိုတော့ network ရှုပ်တတ်ပါတယ်ဘလော့ပဲကြံကြပါပါစေဖြစ်ဖြစ်လေးတွေးကြည့်ပါတွေးကြည့်တွေးကြည့်တွေးနေနားလဲသွားပြီဆိုလို့ရှိရင်နောက်ပိုင်းကြာလို့ရှိရင်တစ်ဖြည်းဖြည်းမြန်သွားပါလိမ့်မယ်ဟုတ်ပြီဒါဆိုလို့ရှိရင်အခုကျွန်တော် data ကို save လုပ်ပါမယ် save လုပ်ပြီးတော့မှပြန်သွားစမ်းကြည့်အောင်ပါအစအနေစမ်းကြည့်အောင်ကျွန်တော်ဒီ local storage ကကိုပြန်ပြီး right click နှိပ်ပြီးတော့ clear လုပ်လိုက်ပါမယ် ပြန် reload လုပ်လိုက်တယ်ဆိုလို့ရှင်သူကပေါ်လာမှာပေါ့เนาะအခုကျွန်တော် close ကိုနှိပ်လိုက်ပါမယ်ဒီအထဲမှာ accept တဲ့ net string ပေါ်လာမှာပေါ့เนาะဟုတ်ပြီခြေလိုက်ပါပေါ်လာပြီနောက်တစ်ခါ reload ကိုထပ်နှိပ်တယ်ဆိုလို့ရှင်ဒီကောင်ကပေါ်လာစရာအကြောင်းမရှိတော့ပါဘူး။ဘာဖြစ်လို့လဲဆိုလို့ရှင်ဒီကောင်ကမာသွားမှာဖြစ်တဲ့အတွက်ဒါပြန်ပြီးမရမ်းတော့ပေါ့เนาะကြည်ပါကျွန်တော် reload လုပ်ပါမယ်။ ပြန်ပြီးတော့ပေါ်မလာတော့ပါဘူး။ Note the reload လို့လည်းသူကပေါ်မလာတော့ပါဘူး။ဒီ tambo ရှိနေသေးတွေ့ရပေါ့နော်။ဒီ local storage အထဲမှာတင်ထားတဲ့ tambo တွေကကျွန်တော်အရင်က episode 60 second local storage အကြောင်းကိုတင်ခဲ့တော့ nga ပြောခဲ့တယ်လို့ပဲ။ကျွန်တော်တို့ရဲ့ browser တွေကို close လုပ်လိုက်တော့မှသူကဆက်ရှိနေမှာဖြစ်ပါရတယ်။ဥပမာကျွန်တော်ဒီဟာကို close လုပ်လိုက်ပါမယ်။ ကြည့်လို့ရှိရင်ပြန်ပြီးတော့မှဖွင့်လိုက်ပါမယ်ကုဒ်တမကျွန်တော် VS Studio Code ကိုပြန်သွပ်ပြီးတော့မှ live server ကိုပြန်ပြီး stop live ပန်ပြလို့ရှိရင်ကျွန်တော်ဒီနေရာမှာဒီ HTML ကိုရွေးထားဖို့အရေးကြီးပါတယ်ပြလို့ရှိရင် go live ကိုပြန်နှိပ်လိုက်ပါ ဒါဆိုလို့ရှိရင် application ကိုပြန်တွေ့ရမှာဖြစ်ပါတယ်တွေ့ရတဲ့အတိုင်းပဲ to အောက်က toast ကပြန်ပြီးပေါ်လာတော့ပါဘူးအဲ့ဒါကဘာဖြစ်လို့လဲဆိုလို့ရှိရင်ဒီ local storage မှာသိမ်းထားတဲ့တံပိုးတွေက browser ကိုပိတ်လိုက်ပေမဲ့လည်းသူကဆက်ပြီးတော့မှသိမ်းထားပြည်တဲ့အတွက်ကြောင့်မလို့ဖြစ်ပါတယ်ကြည့်ဒါဆိုရင်တော့အချင်းချင်းအနေနဲ့ဒီ video မှာ local storage ကိုသုံးပြီးတော့မှကျွန်တော်တို့အနေနဲ့ဒီအောက်ကပေါ်လာတဲ့ toast bar လေးကို close နှိပ်လိုက်တဲ့အချိန်ကျလို့ရှိရင် local storage မှာ accepted ဆိုတဲ့ key နဲ့ string did ကိုသိမ်းထားလိုက်ပြီးတော့မှ ကျွန်တော်တို့ပေါ့နော်နောက်တစ်ခါ reload လုပ်တဲ့အချိန်ကြလို့ရှိရင် အဲ့ဒ <m> ါကိုအရင် check ပြီးတော့မှတကယ်လို့ရှိတယ်ဆိုလို့ရှိရင်တော့ကျွန်တော်ဒါကို tap မဖွင့်တော့ဘူးပေါ့နော်အလိုမျိုးလုတ်ခဲ့ပါတယ်နားလည်းမလို့သိပါတယ်။ဘာမှသိပြီးတော့မှ2222ကျွန်တော်ဒီမှာလုတ်သွားတာမရှိပါဘူး။ဒီညာမှာအခုကျွန်တော်အင်ဇာအနေနဲ့ပြီးကျင်တာပါလဲဆိုလို့ရှိရင်ဒီ lumio comments box เดี๋ยวလုတ်ကြည့်ပါပြီးလို့ရှင် close တကူလေးနဲ့ပေါ့နော်ဥပမာကျွန်တော်အနေနဲ့ဒီညာမှာ comment တာမျိုးရေးလို့ရတယ် comment ကအောက်မှာပေါ်လာတယ်ပေါ့နော်ဒါပေမဲ့အခုဒီ comment ကထားလောက်ပါတော့ကျွန်တော်နောက်ခုဒီမှာရေးလိုက်ပါမှာ ကျွန်တော် reload လုပ်လိုက်ရခြင်းပြန်ပြီးပြောက်သွားပါတယ်အဲ့ဒါကိုဒီ local storage um <os> ကိုသုံးပြီးတော့မှ save ထားကြပါ save ထားပြီးတော့မှဘောနော reload လုပ်ပြင်မဲ့လဲပြန်ပြီးတော့ပေါ်လာအောင်အဲ့ဒါကိုလက်ချင်ခန်းနေလို့ကြည်ပါကျွန်တော်ထပ်ပြီးတော့မှပြောင်းခြင်းပါတယ်ကိုယ့်အကူလို့ကြည်မှတက်လာမှာပါစူးစားကြည်ပါနားမလဲဘူးဆိုလို့ရှိရင် m um square <os> programming discord server မှာဖြစ်ဖြစ်ทําလို့ရပါတယ်ကြဲဒါဆိုရင်ဒီ video တော့ကြောက်ပါပဲနောက် video မှာပြန်သွေးကြရအောင်ပါအခုလို့ m square programming ကိုကြီးစုပြီးသိကြီးစုမြတ်တင်ပါတယ်